စယောဟန်အဆတ်ဒုကစီအဆဘူလာထောင်ဆူလာကစီယလောင်းဘာနေတီတော်တော်လောင်လောင်ယောဘာလအခိုင်နေဝေလတူအဖောင်းဖလေအလမွဲဘာလတရံဖနော်တာဧဂိုင်းခံဖလေအလန့်လက်ဆောင်တာနော်မွဲစုခုစပလာဒေထမလို့ထမလာလောအိမွဲဘာလအခိုင်နေဝေလတရံလကားနော်မွဲတူအရှာရုပ်တူလောပေါ့ခုတရံလကားနော်ဝိုက်ထန်နေဝေအခန့်တာအတူလဖာခုနာအလူတာကိုထံအတူတဝေလအမိန်တာဆိုင်ထံကအဝေတီလောထောင်းအတုဆိုင်ထံအတူတထောင်းလုံးတော်လေးထံလရတာတူလဖာဖို့ထံခိုင်လောအခိုက်ပေါ်ယောတိယာဝေအလူလောအိမက်ပမွေးနော်ဖို့ဝေအခိုင်မွဲအဆိုင်ခွိတာဝေလအောင်လောအခိုက်ပေါ်ယောတိယာပမွေးအလူဝေယေရှုလောင်းလန်းလလန်းပလဖာနော်လေစခလိုက်တောင်းရောလနံဘိုးဆလအလောင်းပါအဝေတီနော်မွဲအနာဝေတီမာတာဘိုးနော်တာယေရှုစေတော်ဝေယလောင်းပါနှစ်တီတော်တော်လောင်းလောင်းရောယေဝေတာရောယမွဲတူဖောင်းအတရံလောကြိုက်ပါလေအခိုက်ဆူဝေလေယမေယာလကားကားနော်မွဲစုခုစပလာဒေထမလို့ထမလာလောအီမွဲတူလဖာခုနာအလူဝေယဝေတာယောယမွဲ့တရံလောမွဲ့လယချောင်းယောပိအခိုင်နှုတ်ဝေနောမွန့်ထောင်လစထုတ်တိုင်းတန်တိုင်းဝေတာမွန့်နှုတ်ဆိုင်ထံနှုတ်ဆိုင်ထံဝေတာမွန့်တာနှင့်ဆန့်အန်ဆောင်လောဆလစကုစပလနောဤလမွဲ့ဘဘူတို့